မင်္ဂလာနေ့ခင်ပါရှင်မစ္စီမာတက်ဗီယိုအစီအစဉ်စတင်ပါပြီမစ္စီမာတက်ဗီယိုအစီအစဉ်တွေကိုဝါရှင်တန်ဒီစီမြို့ကနေရိုက်ကူးတင်ဆက်ပေးနေရပါမယ်ကံပြောင်းစုမှာ COVID-19 ရောဂါကူးစက်မှုရေးပေါ်ခြေနေပေကြောင်းမစ္စီမာတက်ဗီယိုရုပ်သံစီစဉ်တွေကိုယာယီပုံစံပြောင်းပြီးထုတ်လွှင့်ပေးနေတာဖြစ်ပါလိမ့်ရှင်မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးပဋိပက္ခတွေကိုကြားဝင်ဆောင်ရွက်ပြီးရှေ့တောင်အရှာနိုင်ငံများအသင်းအာဆီယံကခန့်အပ်မဲ့အထူးတန်တမန်ကိုမြန်မာနိုင်ငံအနေနဲ့လက်ခံဖို့အင်ဒိုနီးရှားနိုင်ငံခြားရေးဝန်ကြီး Ratno Marsudi ကမနေ့တုန်းကတိုက်တွန်းလိုက်ပါတယ်။ 100 hari sudah berlalu ဂျကာတာမြို့မှာမြန်မာအရေးအတွက်အာဆီယံအထူးထိပ်သီးစည်းဝေးပွဲကျင်းပခဲ့တာအခုဆိုရင်ရက်ပေါင်း100ရှိသွားပါပြီ။မြန်မာအရေးအတွက်အာဆီယံကအဲ့ဒီအစည်းအဝေးအတွင်းချမှတ်ခဲ့တဲ့သဘောတူညီချက်၅ချက်ကိုအခုချိန်ထိအကောင့်ထည့်ဖို့ခြင်းမရှိသေးပါဘူး။အာဆီယံအဖွဲ့ကခန့်အပ်တာဝန်ပေးမဲ့အထူးတန်တမန်ကိုမြန်မာဘက်ကချက်ချင်းလက်ခံပေးလိမ့်မယ်လို့အင်ဒိုနီးရှားနိုင်ငံအနေနဲ့မျှော်လင့်ပါတယ်။အာဆီယံအထူးတန်တမန်အနေနဲ့ပေးအပ်ထားတဲ့တာဝန်တွေကိုထိရောက်စွာဆောင်ရွက်နိုင်ရေးအတွက်မြန်မာဘက်ကလည်းပေးထားတဲ့ကတိအတိုင်းမြန်မာနိုင်ငံတည်းကိုဝင်ရောက်လေ့လာခွင့်ပေးတာအပါအဝင်အာဆီယံနိုင်ငံခြားရေးဝန်ကြီးတွေအနေနဲ့အဖွဲ့ကအဆိုပြုထားတဲ့အတိုင်းဘယ်သူ့ကိုအထူးတန်တမန်အဖြစ်ရွေးချယ်တာဝန်ပေးမယ်ဆိုတာကိုဆုံးဖြတ်ချက်ချနိုင်လိမ့်မယ်ဆိုပြီးတော့အင်ဒိုနီးရှားနိုင်ငံကမျှော်လင့်တဲ့အကြောင်းဝန်ကြီးမာဆူဒီကပြောသွားတာပါမြန်မာပြည်သူတွေဒီထက်ပိုပြီးတော့မခံစားကြရဖို့ကိုလည်းအင်ဒိုနီးရှားနိုင်ငံကအလေးပေးပြောကြားလိုတဲ့အကြောင်းနဲ့မြန်မာနိုင်ငံဟာလက်ရှိအခြေအနေမှာလူသားချင်းစာနာမှုဆိုင်ရာအကူအညီတွေလိုအပ်နေတဲ့အကြောင်းဒါကြောင့်လည်းအမျိုးသမီးနဲ့ကလေးငယ်တွေအပါအဝင်စာနာမှုအကူအညီတွေပေးနိုင်ရေးအတွက်အာဆီယံအနေနဲ့တိကျပြတ်သားတဲ့လှုပ်ဆောင်မှုတွေချမှတ်ဆောင်ရွက်ဖို့လိုအပ်တဲ့အကြောင်းအင်ဒိုနီးရှားနိုင်ငံရဲ့ဝန်ကြီးမာဆူဒီကပြောသွားခဲ့တာပါမြန်မာနိုင်ငံအတွက်အထူးသက်တမ်းပန်ခန့်ထားရေးအာဆီယံနိုင်ငံခြားရေးဝန်ကြီးတွေအွန်လိုင်းကနေတဆင့်တွေ့ဆုံဆွေးနွေးကြရလဲဖြစ်ပါတယ်။အာရာသိစ်ခေါင်းဆောင်ဗိုလ်ချုပ်မြင့်မြောင်လိုင်းကလည်းမြန်မာအရေးချားဝင်ဆောင်ရွက်ပေးမဲ့အာဆီယံထူးခုစလဲခန့်ထားရေးကိုသဘောတူရဲ့အကြောင်းနဲ့အာဆီယံမူပေါင်းအတွင်းကနေပူးပေါင်းဆောင်ရွက်သွားမဲ့အကြောင်းသူ့ရဲ့မေးခွန်းထဲမှာထည့်သွင်းပြောဆိုသွားခဲ့တာပါ။တိုင်းပြည်အာဏာရယူထားတဲ့လက်ရှိစစ်ကောင်စီကိုအင်ဆောင်အစိုးရအဖြစ်ပြင်ဆင်ဖွဲ့စည်းလိုက်တဲ့အကြောင်းစစ်တပ်ကအာဏာသိမ်းလိုက်တာ6လပြည့်တဲ့ဩဂတ်စတရနေ့ရက်စွဲနဲ့စစ်ကောင်စီကကြေညာချက်ထုတ်ပြန်လိုက်ပါတယ်။အခုအသစ်ဖွဲ့စည်းလိုက်တဲ့အင်ဆောင်အစိုးရဟာစစ်ကောင်စီဥက္ကဋ္ဌအဖြစ်တာဝန်ယူထားတဲ့အာဏာသိမ်းစစ်ကောင်စာဗိုလ်ချုပ်မကြီးမင်းအောင်လိုင်ကဝန်ကြီးချုပ်အဖြစ်တာဝန်ယူသွားမှာဖြစ်ပြီးတော့စစ်ကောင်စီဒုဥက္ကဋ္ဌဒုတိယဝန်ကြီးချုပ်အဖြစ်အသီးသီးတာဝန်တွေပြောင်းလဲယူသွားကြမှာဖြစ်တဲ့အကြောင်းကြေညာချက်မှာဖော်ပြထားပါတယ်။ဒီလုပ်ငန်းစဉ်တွေကျွန်တော်တို့ဟာလွတ်တပ်တရားမျှတတဲ့ပါတီစုဒီမိုကရေစီအထူးထူးရွေးကောက်ပွဲကျင်းပနိုင်ဖို့အခြေအနေတွေဖန်တီးပေးရပါမယ်။ကြိုတင်ပြင်ဆင်မှုတွေဆောင်ရွက်ကြရပါမယ်။ပါတီစုဒီမိုကရေစီအထူးထူးရွေးကောက်ပွဲကိုမဖြစ်မနေလုပ်မယ်ဆိုတာကတိပြုပါတယ်။စစ်တပ်ကအာဏာသိမ်းတာ6လပြည့်အဖြစ်ဗိုလ်ချုပ်မင်းမအောင်လိုင်ကတိုင်းပြည်ကိုပြောခဲ့တဲ့မိန့်ခွန်းမှာလည်းပါတီစုအထူးထူးရွေးကောက်ပွဲကျင်းပသွားမယ့်အကြောင်းထည့်သွင်းပြောဆိုခဲ့ပါတယ်။ရွေးကောက်ပွဲကျင်းပတာအပါအဝင်စစ်တပ်ကချမှတ်ထားတဲ့လုပ်ငန်းစဉ်၅ရပ်ကိုအကောင့်ထည့်ဖို့အချိန်ကာလအဖြစ်နှစ်နှစ်လိုအပ်တဲ့အတွက်2023ဩဂတ်လမတိုင်ခင်မှာအဲ့ဒီလုပ်ငန်းစဉ်တွေကိုအကောင့်ထည့်ဖို့သွားမယ်ဆိုပြီးတော့ဗိုလ်ချုပ်မကြီးမေအောင်လိုင်ကသူ့ရဲ့မိန့်ခွန်းထဲမှာထည့်ပြောသွားခဲ့ပါတယ်။ဒါ့မဲ့လည်းရွေးကောက်ပွဲကျင်းပနိုင်ရေးအတွက်ပြင်ဆင်ဖို့6လလောက်အချိန်လိုအပ်တယ်ဆိုပြီးလည်းပြောသွားခဲ့တာပါ။မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့ COVID-19 တတိယလှိုင်းကြောင့်ဒီနေ့အချိန်ထိသိဆုံးသူအများအပြားရှိနေတဲ့နေရာမှာထင်ရှားတဲ့နိုင်ငံရေးကောင်းဆောင်တွေအပါအဝင်အနည်းပညာရှင်အများအပြားလည်းပါဝင်ပါတယ်။မန္တလေးတိုင်းပြောပွဲမြို့နယ်မှာစက်ခန့်ရေးပါတီအမတ်ဟောင်းတယောက်အပါအဝင် COVID-19 ကြောင့်သိဆုံးသူကဒီနေ့ထိ26ယောက်ရှိသွားပြီဆိုပြီးတော့ဒေသခံလူမှုကွန်ရက်အဖွဲ့ကပြောပါတယ်။မြန်မာနိုင်ငံတွင်းမှာ COVID-19 ကိုစနစ်တကျကြီးကြီးပြန့်ပြန့်ဆစ်ဆင်းနိုင်ခြင်းမရှိရအပြင်တည်ဆုံးသူစီးရင်ကိုလည်းတိကျစွာပြည့်စုံနိုင်ခြင်းမရှိရကြောင်းယောဂါပိုကူးဆက်သူနဲ့တည်ဆုံးသူရေးတွက်ဟာကျန်းမာရေးဌာနကနေ့စဉ်ထုတ်ပြန်နေတဲ့စီးရင်ထက်ပိုပြီးတော့များနိုင်တယ်ဆိုပြီးတော့ကျန်းမာရေးပညာရှင်တွေနဲ့ပရဟိတအဖွဲ့တွေကခန့်မှန်းထားပါတယ်နိုင်ငံတွင်းမှာ COVID-19 တတိယလှိုင်းဖြစ်ပေါ်နေတာကြောင့်စစ်ကောင်စီကဩဂတ်လ10ရက်နေ့ထိအများပြည်သူရုံးပိတ်ရဖြစ်တိုးမြင့်သတ်မှတ်ထားသလိုစာတင်ကျောင်းတွေကိုလည်းဩဂတ်လ10ရက်နေ့ထိပိတ်ထားတာဖြစ်ပါတယ်ဒါအပြင်ပြည်နယ်တိုင်းဒေသကြီးအသီးသီးကမြို့နယ်ပေါင်း100ကျော်မှလည်း stay at home မလိုအပ်ဖက်နဲ့နေအပြင်ကိုမထွက်ရအမိန့်ကိုထုတ်ပြန်ထားပါတယ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်သမ္မတဦးဝင်းမြင့်နဲ့နေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမျိုးအောင်တို့ရဲ့အမှုတွေကိုနေပြည်တော်တည်ထက်တရားရုံးမှာတင်းလာနေတဲ့အင်္ဂါနေ့တွေမှာပုံမှန်ကြားနာစစ်ဆေးနေတာဖြစ်ပေမဲ့လည်းမြန်မာနိုင်ငံမှာလက်တလောအချိန်မြင့်ဖြစ်ပေါ်နေတဲ့ COVID-19 တတိယလှိုင်းကြောင့်အစိုးရရုံးတွေပါပိတ်ထားရပြီးတော့သူတို့ရဲ့အမှုကြားနာစစ်ဆေးမှုတွေကိုလည်းပြီးခဲ့တဲ့ဒီနေ့ဘက်ကစပြီးတော့ရက်ရွှေဆိုင်ခဲ့တာဖြစ်ပါတယ်
MizzimaTV is in a go wash and DC mirror can in Yaku in Sapinivari. Good Camaron and Gathering Samara go Sapiot in Sapijamari. Kuviku Samuriga, Ashaning and Doromia Yama, Yasaini Jazze Pipari. Malaysia Nangama, Nisin, Kovic Gusamuriga, Tangan Chibi, Shini Rajao, Achini Rigo, Tencho Nemo, Malaysia Soyaga, Giovanni Bare, Dajao, Gusamu Yare, Sayoni, Shiraniarima, Gagwe, Seto Sendari, Puinet Beta Bare, Ogula Dianea Sabi, Malin Nanganarigo, Nanganjada Lodamari Drepa, Kovic Gagwe Seto Bibu, Sendari, Doce Puinet Dajao, Malaysia Mayaunide, Yamananganda, Shripyang Lodamadoro Mimiale, Gagwe Seto Namilo, Lodamarigo, Aguni Benide, a poet Siriga, Biosu Bare. Malaysia Nangama, the Yawing or the Yamuema, Yamananganda, Nading Temene, Loloni Jarava. Kuchemaro, Yama Shipyang Lodama, Tangana Lago, Govit Gagwesi, Tobe Pipare. Govit at the Alain Yakamune, Yasiniare, Tainangamale, Meniga de Yete, Govit Gusetu, the Town Shitang Jone, the Sonduga, the Yajo Shigevare. Yoga Gusemunoni, Yenare, a dre, Pangam Murone, Bine de Chuma, Atwa, Ala, Gantache, Simian Rigo, Dumian Labi, Amy Matrea, Gantatene, Yarigule, Tapi Dule Bare. Covid Gusamu so was on Pinide, Bine Satongugani, Naset Goku Ti, Tato Johnny Akereniama, Yamanang and Nibido, Yamari, Tainchi, Lolo Gaini, Tak Bine Male, Nyakunai Gani, Manetli Naiti, Yamatoya, Mainry Topian Libi, Nibet Masuele, Seyon Sigan Sare, a Yiji Gesa Dwala Galwelu, a Pimatrajabu, Ganta Beso Hure, Lole Bare. A cool chain tea time, Gusset to Chow Tinjone, they sold to Gang around Niva Shivare, Gusset to Rirema, Yama Ship Yam Lodama, Nadan Jo Gusset can't have are. A shit down Ashanang and Ridorom Yamyama, Govin 19 Gusemutango, a bien tank canyare, the chain and mave, Ashaye down and Dita Nang and Kupite, Buddha Maro, Govin Gusemu Gagwe Yirigo, Titi Yau Yau Lo Sang Mangeta Mare. Bujama Talangalo, Dain Dane, Gusamu, Natangaya, Shigebi, this own Dugana U Shigebare, Akusoye, Bujama, Ayue Yaki, Lu Uye, Guse Yagai Nunga, Gagwe say Toby Dure, Pinny Tavarishin, Tamani New Lemma. VOA American, then ye yoked and told him Murugu, Niz and Nasalina, Balong, Penu, Jishunai Mari. လူရုမိတ်ဆွေရုပ်တန်လိုင်းကနေနေ့စဉ်24နာရီရုံမြင့်တန်ကြားထုတ်လွှင့်မှုအဖြစ်ဗီအိုအမေရိကန်တန်နဲ့အာရ်အက်ဖ်လွတ်လပ်တဲ့အာရှတန်မြန်မာဘာသာအစီအစဉ်တွေကိုအမေရိကန်ပြည်အောင်စုဝါရှင်တန်မြို့တော်ကနေအချိန်မြင့်ထုတ်လွှင့်တင်ဆက်ပေးနေတာပါမြန်မာနိုင်ငံရဲ့နောက်ဆုံးရသတင်းတွေအပြင်အာရှဒေသနဲ့ကမ္ဘာတစ်လောကအချိန်နဲ့မျှဖြစ်ထွန်းမှုသတင်းမှန်တွေအပတ်စဉ်ကဏ္ဍတွေနဲ့န
UDELTA-70B, Asia-Bin Juru, Channel Diyate Damam Ho, Tancom 6 Juru, Channel Diyana Setonugane, Panyu Jishu Namari, Juru Panyu Mu Udeze Echelegu, Viewe Myanmar Internet Samyanane, Viewe Myanmar Facebook Samyanaroma, Popya Thawarishi. Nyamana Yenga Piyayita Dresi Dremenne Pupi Naimu, Luru Meiswe, Ayao Lake Bari No. MizzimaTV is in a good in set Biniaba, a curl, Macquanu did set Harry Samar Bogotia machine. Tanning and Emma Kobe Yoga Pitu, Dumia Lanida Nemia, Bodava da Tangaro de Chuha, Corona Virus, Shimishi, Sisirari, Oxygen, Sewa, Ne Sasa Rigova, Lilan Wing at Taupan Binibare, Tangaro read Combio like Dane, Ludamia, Taupan, Gunijare, Tagataka Mari, a Kulu, Kayoga, Pitin, Ejema. Lebian Kuni Sasha Kwe Yarago, Piti Pia Jane, Yoga, Kumeso and Dama, Nanda Mia Babu, Lule, Mendo Mujavare, Dijan EF Peter in the Bogo, Piapiava Mission. Tining her, Kunaso Nine, Gusamia Delta, Pizagwe, Corona Virus, a Gija Gusamugo, Tencho Nambu, a Theta, and Josa Niavare. A Chenigaro, Jamai wins our Muri, a low min low at Nidalo, see why you go let Tabiro, Jessie, so you need Zirava.
Tainangama, a cootie Luru Jama is a nickel, Lilu Shunijare to re Miaji Shinidirello, that dot thongs at Thonish she be pete, Tutti Wararam Chandaika, Tutti at Chandai Siaro, Maha Prum Ponga, May Mare, Tenpunam, Tanpitunda, Tenpunam, Pimpon, Tenpo Longit. Time did you rega, Yantangarego, Lemia Tajabare, Sedakon Asanya, Yambina Baimale, Aku Ata Pujabare, Tajang. ဒီလိုကာလာကြီးထဲမှာတကာတကမာတွေစီအိမ်နဲ့ရရောက်ကြွပြီးဗိုင်းရပ်စ်ရှိမရှိစစ်ဆေးပေးရတာဟာဦးဇင်းတို့ရဟန်းတော်တွေထမ်းဆောင်ရမယ့်တာဝန်ဝတ္တရားအစစ်မှန်ပဲလို့နားလည်ပါတယ်။ဒါမှလည်းသူတို့ယုံကြည်အားကိုးလိုက်တဲ့တန်ဃာတော်တွေဖြစ်မှာပေါ့လေ။ဆရာတော်မဟာဘရုံဖုံးဟာဇူလိုင်လ20ရက်နေ့ကစပြီးဘန်ကောက်မြို့ရဲ့လူစင်ရဲ့ရပ်ကွက်တီစီလှည့်လည်ပြီးအောက်ဆီဂျင်လိုရဲ့အောက
Buddha Bada Winijama, Tangaro Riha, Puzo, two Kandai to repeat the Majin Kayadalu, the Kola Pyoyone, Lungwi Riha, Eight on Pa Mau Yala Tajare Lule, Siaroga, May Mari. Tangari Suraga, Piture Ludane, Song Consare, Dissi Leva Poma, Miku Atani Jarali, Tadon Di Cheha, Tagargamari go, Telepian Sasha Ame Chebo. Anezon Turu Sebi Dika Bego Tonane on Abijame. Siaro Mahaprum Poya Jama, Paragusa Kanyadure, Dija Sanjibo, Quarant Times and Apuentaware. Taja, Tuja Nego, Luna Laji Pire, Sia Windri, Tunabi Rizigani. Nakanto ban namuna belo juare, belo sisi yare surarigo lila ware. Tato tozangani jibipede, seyaro supon chinta mogaro, chimwara, wora wihan changawa, tigorogaro, a laundrigo, midajoya ma kuniware. But do die wa, do ninety young, how young to a tung, that was so covid, the attack tank by Dunkiva. Umansono uzinoga, a laundry misho be, a colon pia chama chago, punji leshide. โควิด-19เนี่ยซ้อมมาตัวฤาจ้ะเอ่อไม่ลงหน่อยอ่ะไวรัสเนี่ยอกงตีตัวได้อธิอเนกสงหน่ายรอบจ้ะอ๋อสร้างเนี่ยดีเลยไทยနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်အတည်ပြုလို့နာ6သိန်းဝန်းကျင်ရှိနေပြီသိဆုံးသူစုစုပေါင်းလဲ9000ဝန်းကျင်ရှိနေပါတယ်နောက်ဆုံးကူးစက်မှုတွေဟာနိုင်ငံရေးအရမကြာခဏဆက်ဆက်မှုရှိတတ်ပြီးလူခုံနံတွေလာလိမ့်ရှိတဲ့ဘန်ကောက်မြို့ရဲ့ညကာဝေးရုံတွေရှိရာခရ
ကျွန်တော်တို့ဟာကာကွယ်ဆေးတွေစီမံခန့်ခွဲမှုပိုင်းညှပ်ဖြစ်နာကနေတကယ်ကူးစက်တဲ့နေရာတွေမှာအစိုးရရောက်ခြေပေးဆောင်မှုမရှိတာတွေအထိပြစ်တင်ဝေဖန်ခံနေရပါတယ်။ဟောင်းပြရောက်မှာကလောက်တန်းကြိုက်ထိမှာထားမှာကျွန်တော်တို့အနေရရှိကျင်လည်းရှိပါသေးဘူး။ဦးစင်းတို့အနေရရှိကျင်လည်းရှိပါသေးဘူး။ဦးစင်းကိုဗိုင်းရပ်စ်ကူးပြီးဆိုရင်လည်းနောက်နောက်မရပါဘူး။ကိုပါတာကိုပဲပျောက်ကင်းအောင်ကူးပါမ
ลูไรป่าวยกุญญีโบลูอันนี้เรื่องใช่ไหมอ่ะคุณลูกุญญีอะไรก็คงอยู่จังเลยพี่ว่าเรื่องเชื่อวิวอีซีซันนี้กูรีดิโอยูเวนต์ได้จารุเปลี่ยนเฟซบุ๊กสามีนักงานนี่เลยน่าสนใจชิวทั้งหมดเลยวิวอีมีมาไว้เฟซบุ๊กสามีนักลิซ่าการ์โรเฟซบุ๊กดอทคอมสแลชวิวอีดอทบามิสดอทนิวส์พี่ไป กูเสพยาหน้าสวยงามเลยเนาะช่วยเจเนสต้องดีเจเนอร์ก็เปล่าเป็นสมาร์ทเลยผู้บังคับบัญชาเรื่องออกัสตันเนี่ยนี่หน้าสวยงามเลยเนาะฮะไม่เกิดรอลากุมยามาจังเว่ยท่องเชียร์ลิซ่าคนนี้จะพิบารีอย่างมันพิบังเวลเก่าใจมารอไม่ได้กันยังดีเกมมาแต่รอลากูท่องเชียร์งาเสียจักรนี่ท่องเชียร์งาสังงาเจสิทีเวซิชิเกเปียอย่างสิ่งที่รอลากุมยามาจังเว่ยท่องเชียร์ชอบเสียจักรนี่ท่องเชียร์ชอบสังงาเจสิชิเกบารี ช่วยใจการเราเข้าช่วยเด็กจ้าก็สังอาทิตย์คนนั้นต้องลีดเอาง่ายใจสิบาทเลยสัตว์ต้องใช้ชีวิตการเราออกที่ไหนนี่ดูอันที่ลีดเอาก็ท่องเที่ยวง่ายใจเนี่ยออกที่ไหนนี่ไปอันที่ลีดเอาก็ท่องเที่ยวนั่งสังอาทิตย์สิบาทเลยที่จะลีดเอาก็เราจะท่องง่ายใจจ้าป่ะมันนี่เนี่ยจะใช้มือจีมาอย่างงี้สิ่งหนึ่งกว่าใช้ชีวิตเราเช่น MizzimaTV ซีรีส์นี้ก็รอดแล้วป่าวเวชิน MizzimaTV ซีรีส์นี้ก็จะช่วยเกี่ยวกับทูเวจิสุดมาเลยอารมณ์จะมีงานเช่นนี้พิจารณาดีเช่น